မြန်မာနိုင်ငံအတွင်းအထည်ချုပ်လုပ်ငန်းလာရောက်လုပ်ကိုင်နေတဲ့နိုင်ငံတကာအရေးသွေးမီဒီယာကုမ္ပဏီတွေတောင်လူသမားအခွင့်အရေးချိုးဖောက်တာတွေရှိနေလို့လူသမားအခွင့်အရေးလှုပ်ရှားသူတွေကပြောပါရခင်းနှင်းဖြူဆိုသတင်းပို့ထားပါရရှင်။ ဖေဖော်ဝါရီလ9ရက်နေ့ရန်ကုန်မြို့ MGN ရုံးတွင်မှာပြီးခဲ့တဲ့နှောင်းဆက်ချက်ခုနှစ်ဖေဖော်ဝါရီလကနေဇွန်လအတွင်းဥရောပဈေးကွက်ကိုအဓိကထားတဲ့အထည်ချုပ်ဆိုင်ုံစက်နေုံရဲ့လုပ်ငန်းခွင့်အခြေအနေတွေကိုသူတည်တနာလုပ်ပြီးအနှစ်ချုပ်အစီရင်ခံစာရှင်းလင်းပွဲမှာပြောခဲ့တာပါ။နိုင်ငံတော် ပြုပြင်ပြောင်းလဲကြဖို့တူတူလက်တွဲဆောင်ရကြဖို့နောက်အနာဂတ်မှာကျွန်တော်တို့မြန်မာလူထုရဲ့ကုန်ထုတ်လုပ်မှုစွမ်းအားတွေဟာကဘာမှာထိတ်တန့်ရောက်လာတာနဲ့မြန်မာလူထုကလည်းတိုးတက်ခွင့်ပြုပြီးတော့ကဘာမှာအဆင့်မီရဲ့လုပ်သားကောင်းတွေအခွင့်အရေးရရှိဖို့ကျွန်တော်တို့ရည်ရွယ်ပါတယ်ရှင်။စေယုံတေယုံကနေမြန်မာလူသားပြည်မြတ်တေယုံ30ကျော်နဲ့စုစုပေါင်းအလုပ်သမား400ကျော်ကိုတွေ့ဆုံပြီးအလုပ်
solution mana di ni zalo kemari, ukan sih hara ujai ada ni zalo kemari ya solution itu ah, cikai lah sabar, tengah caya sabar, nampak jangan biar pihak hara ujai, tu ah ni zalo kemari ni pada mulu suci dia jangan buat ni, nampak solution. มุ่งตรงยังจะอยู่เลยมันแค่ซาเราบอกเนาะที่เราสูญเสียอากูเสียงขนาดกูอยู่ภาษีกับกูดีกับทาร์เรททายเจ้าเซลล์สันยองกูดีกับทาร์ลีลาเกบีกูเรียกสันยองเตียงจะเป็นสันยองเตียงไต้หวันสันยองเตียงเนี่ยยามาสันยองเตียงเป่าเวมีจันเชียงการ์ดเตียงสันยองในแบบเชเดลุตียาบาร์เรจะมาคิดนิพิสูบะ